ီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2619ကျပ်ပြင်ပပေါက်စီ3425ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1581.3ကျပ်ပြည်ပရောင်လုံသားလာစာနှုန်း2132ကျပ်ပြင်ပပေါက်စီ2540ကျပ်ဥရောပတရူရူကိုစစ်ကောင်စီသတ်မှတ်စီ2288.3ကျပ်ပြည်ပရောင်လုံသားလာစာနှုန်း3086ကျပ်ပြင်ပပေါက်စီ3952ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စီ 59.10 ကျပ်ပြင်ပပေါက်စီ 69.56 ကျပ်မလေးရှားတရင်းကိကိုစစ်ကောင်စီသတ်မှတ်စီ448ကျပ်ပြင်ပပေါက်ဈေး950ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး33,460ကျပ်။ရွှေကုန်းတဲ့အသစ်သတ်မှတ်ဈေး33,460ကျပ်။ပြင်ပပေါက်ဈေး36,500ကျပ်15ပိတ်တစ်ချပ်သားကိုစစ်ကောင်စီသတ်မှတ်ဈေး29,4395ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်ဈေး29,4395ကျပ်ပြင်ပပေါက်ဈေး34,500ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2125ကျပ်ပရီမီယံဒီဇယ်တလီတာကို2225ကျပ်အောက်တိန်92တလီတာကို2210ကျပ်အောက်တိန် 95 တလီတာကို2350ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီသတ်မှတ်ဈေး4,990ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို13,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်